ပရိသတ်များအားလုံးပဲမင်္ဂလာပါမြမပလက်ဖောင်းရဲ့ body link စီစဉ်ကနေအခုတစ်ပတ်တင်ဆက်ပြီးမှာကတော့ဆရာတော်ရှင်ဆန္ဒအဓိကဟောကြားထားတဲ့ငိမ့်အေးသောဘဝပိုင်ရှင်ဖြစ်စေတဲ့နီလန်ကောင်းလေးတွေအကြောင်းပဲဖြစ်ပါတယ်ငိမ့်အေးသောဘဝပိုင်ရှင်ဖြစ်ဖို့အတွက်ဆိုရင်အဓိကလိုအပ်တာကတော့ကိုနှုတ်စိတ်မကြမ်းတမ်းခြင်းကိုနှုတ်စိတ်သိမ်မွေ့ခြင်းဆိုတဲ့အရေးသေးပါပဲကိုကျန်းနှုတ်ကျန်းစိတ်ကျန်းဆိုတဲ့အကျမ်းသုံးမျိုးဟာလူသားတွေရဲ့ဘဝကိုအယုတ်ဆိုးအကြီးတန်းစေတဲ့အလှဖြတ်တရားတွေဖြစ်ပါတယ်ရုပ်ရည်ဘလောက်ပဲလှလှအသားရည်ဘလောက်ပဲနုနုကိုနှုတ်ဆက်အမှုရာကျန်းနေပြီဆိုရင်တော့အဲ့ဒီလူဟာချက်တရည်လုံးဝမရှိတော့ပါဘူးသူစိတ်သူဘဝဟာလည်းဘယ်တော့မှမငြိမ်းအေးနိုင်ပါဘူးကိုအမှုရာနဲ့မလုံသင်မလုံထိုက်တဲ့အပြုအမူတွေကိုလုပ်ရင်ကိုကျန်းတယ်လို့ခေါ်ပါတယ်မိမိအကျိုးသို့မဟုတ်သူတစ်ပါးအကျိုးသို့မဟုတ်မိမိသူတစ်ပါးနှစ်ဦးသားအကျိုးပျက်စီးစေမယ့်အပြုအမူတွေဟာမလုံသင်မလုံထိုက်တဲ့အပြုအမူတွေပါမလုံသင်မလုံထိုက်တဲ့ကိုအပြုမူတွေကိုရှောင်ကျင်ပြီးတော့လူရင်ကျေးတယောက်မှရှိသင့်ရှိထိုက်တဲ့ကာယကံပိုင်းဆိုင်ရာကျုံ့ဝင့်စည်းကမ်းတွေနဲ့အညီအချိန်အနည်းအချိန်ခါအားလျော်စွာပုံကိုအနေထားအားလျော်စွာပြုမူနေထိုင်တတ်မယ်ဆိုရင်တော့ကိုသိမ့်ဝေးတယ်လို့ခေါ်ပါတယ်။နှုတ်အမှုအရာနဲ့မပြောသင့်မပြောထိုက်တဲ့စကားလုံးတွေကိုပြောရင်နှုတ်ကျန်းတယ်လို့ခေါ်ပါတယ်။မိမိအကျိုးသို့မဟုတ်သူတစ်ပါးအကျိုးသို့မဟုတ်မိမိသူတစ်ပါးနှစ်ဦးသားအကျိုးပျက်စီးစေမယ့်စကားတွေဟာမပြောသင့်မပြောထိုက်တဲ့စကားတွေပါ။လောကကျွင်းနဲ့ဆန့်ကျင်တဲ့ရိုင်းပြပြစကားတွေဟာမပြောသင့်မပြောထိုက်တဲ့စကားတွေပါမပြောသင့်မပြောထိုက်တဲ့စကားတွေကိုရှောင်ကျင်ပြီးတော့လူရင်ကြီးတယောက်မှရှိသင့်ရှိထိုက်တဲ့ဝစီကံပိုင်းဆိုင်ရာကျွင်းဝစ်စည်းကမ်းတွေနဲ့အညီအချိန်နဲ့အချိန်ခါအားလျော်စွာပုံကိုအနေထားအားလျော်စွာပြောဆိုဆက်ဆံတတ်မယ်ဆိုရင်တော့နှုတ်သိမ့်မွေးတယ်လို့ခေါ်ပါတယ်စိတ်အမူအရာနဲ့မကြံစီသင့်မကြံစီထိုက်တဲ့အတွေ့အကြံတွေကိုကြံစီမယ်ဆိုရင်လည်းစိတ်ကျန်းတယ်လို့ခေါ်ပါတယ်မိမိအကျိုးသို့မဟုတ်သူတစ်ပါးအကျိုးသို့မဟုတ်မိမိသူတစ်ပါးနှစ်ဦးသားအကျိုးစီးပွားပျက်စီမဲ့အတွေ့အကြံတွေဟာမကြံစီသင့်မကြံစီထိုက်တဲ့အတွေ့အကြံတွေပါလောကကျွင်းဝင်းနဲ့ဆန့်ကျင်တဲ့ရိုင်းပြပြအတွေ့အကြံတွေဟာမကြံစီမကြံထိုက်တဲ့အတွေ့အကြံတွေပါပဲမကြံစီသင့်မကြံစီထိုက်တဲ့အတွေ့အကြံတွေကိုရှောင်ကျင်ပြီးတော့လူရင်ကျေးတယောက်မှရှိသင့်ရှိထိုက်တဲ့မနောကံပိုင်းဆိုင်ရာကျင့်ဝတ်စည်းကမ်းတွေနဲ့အညီအချိန်နဲ့အချိန်ခါအားလျော်စွာပုံကိုအနေထားအားလျော်စွာကြံစီတွေးတော့တတ်မယ်ဆိုရင်တော့စိတ်သိမ့်မွေ့တယ်လို့ခေါ်ပါတယ်ရှေးလူကြီးသူမတွေကလူတယောက်ကိုကိုအမူအရာကျမ်းရင်သူ့အဖေကျမ်းလို့လူတယောက်နှုတ်အမူအရာကျမ်းရင်တော့သူ့အမေကျမ်းလို့လို့ပြောဆိုလို့ရှိပါတယ်။ကိုယ့်ရဲ့ကိုကျမ်းနှုတ်ကျမ်းမှုကြောင့်ကို့အဖေနဲ့ကို့အမေမှာဂုဏ်သိက္ခာထိခိုက်ရပါတယ်။လူတယောက်ဟာကိုကျမ်းတာဟာသူ့အဖေကျမ်းလို့ကြောင့်မဟုတ်ဘဲနဲ့အမေကျမ်းလို့ကြောင့်လည်းဖြစ်နိုင်တယ်လို့လူတယောက်နှုတ်ကျမ်းတာဟာသူ့အမေကျမ်းလို့ကြောင့်မဟုတ်ဘဲနဲ့အဖေကျမ်းလို့ကြောင့်လည်းဖြစ်နိုင်ပါတယ်။တကယ်တော့မိဘကျမ်းနိုင်သားသမီးကျမ်းတာမဟုတ်ပါဘူး။မိဘကျမ်းပေမဲ့သားသမီးဟာတိမ်မွေးနိုင်တယ်လို့မိဘတိမ်မွေးပေမဲ့လည်းသားသမီးကျန်းနိုင်တာပါပဲဘလို့ပဲဖြစ်ဖြစ်မိမိကိုနှုတ်စိတ်ကျန်းနိုင်ပြီဆိုရင်တော့မိမိရဲ့မိဘဆွေမျိုးဆရာသမားပတ်ဝန်းကျင်ရဲ့ဂုဏ်သိက္ခာအနည်းနဲ့အများထိခိုက်ညှို့နှံရမှာတေချာပါတယ်အဓိကကတော့မိမိရဲ့ဂုဏ်သိက္ခာထိခိုက်ညှို့နှံခြင်းပါပဲစိတ်ရင်းဘလောက်ပဲကောင်းကောင်းသူများကိုဘလောက်ပဲကူညီကူညီကိုကျန်းနှုတ်ကျန်းစိတ်ကျန်းဖြစ်နေမယ်ဆိုရင်တော့သူ့ရဲ့ဂုဏ်သိက္ခာဟာအပြည့်အဝမပေါ်လွင်တော့ပါဘူးတစ်စိတ်တစ်ပိုင်းပဲပေါ်လွင်ပါတော့တယ်သူရဲ့ကျေးဇူးတရားဟာလေအပြည့်အဝမထင်ရှားတော့ပါဘူးတစိတ်တစ်ပိုင်းပဲထင်ရှားပါတော့တယ်တို့ကဝုံဝုံတိုင်းတိုင်းအလောက်ကင်ကျမ်းပေမဲ့စိတ်ထားကနူးညံ့ပါတယ်တို့ကဘုံဘုံရှင်းရှင်းအပြောဆိုကျမ်းပေမဲ့စိတ်ရင်းကောင်းပါတယ်ဆိုတဲ့ဂုံယူစကားတွေဟာတကယ်တော့မယုံတဝက်ယုံတဝက်ယုံရခက်ကြီးပါဆိုတဲ့စိတ်ရင်းနဲ့သွင်းရမယ်နှစ်ထစ်ခွာစကားတွေပါပဲကံကောင်းထောင်းမှလို့စိတ်ထားနူးညံ့တယ်စိတ်ရင်းကောင်းတယ်ပဲထားကိုယ့်ရဲ့ကိုကျမ်းနှုတ်ကျမ်းမှုကြောင့်တစ်ဖက်သားမှာစိတ်ချမ်းသာမှုမရနိုင်တာကတော့သေချာပါတယ်ကိုနှုတ်ကျမ်းတလို့စိတ်ပါကျမ်းပြီဆိုရင်တော့ကိုနဲ့ပတ်သက်ဆက်ဆံရသူအလုံးအကြီးအကျယ်စိတ်ဆင်းရဲနေရတော့မှာပါပဲကိုကျမ်းနှုတ်ကျမ်းသူဟာသူ့စိတ်နဲ့မတည့်တဲ့တနေ့မှာသူတပားအကျိုးပျက်စီးလောက်အောင်စိတ်မကျမ်းဘူးလို့ဘယ်သူအာမခံနိုင်ပါသလဲကိုနှုတ်ဆိုတာစိတ်ရဲ့ပုံရိပ်တွေဖြစ်လို့ကိုကျမ်းနှုတ်ကျမ်းသူ့ရဲ့စိတ်ကိုနူးညံ့ပါတယ်လို့ဘယ်လိုလုပ်ယုံကြည်ရပါမလဲစိတ်ကျမ်းရင်ကိုနှုတ်ကျမ်းပါတယ်စိတ်သိမ့်မွေ့ရင်တော့ကိုနှုတ်သိမ့်မွေ့ပါတယ်စိတ်ကိုတိမ်မွေးစေတဲ့တရားတွေထဲမှာသတိပဋ္ဌာန်တရားဟာအစွမ်းထက်ဆုံးပါပဲသတိပဋ္ဌာန်ပွားသူရဲ့စိတ်မှာကိလေသာအကြမ်းတမ်းတွေကင်းရှင်းနေလို့စိတ်ဟာလည်းတိမ်မွေ့နေပါတယ်ပြောတဲ့မပြောတဲ့စဉ်းစားပြီးမှပြောတယ်ပြောတော့လေအမှတ်တရနဲ့ရှုမှတ်ပြီးပြောတယ်ဆိုတော့နှုတ်လည်းတိမ်မွေ့ပါတယ်မလုတ်တဲ့လုတ်တဲ့ကိုစဉ်းစားပြီးမှလုတ်တယ်လုတ်တော့လေအမှတ်တရနဲ့လုတ်တယ်ဆိုတော့ကိုလည်းတိမ်မွေ့ပါတယ်ကိုနှုတ်စိတ်တိမ်မွေ့သူဟာကိုကိုယ်တိုင်လည်းအလိုလိုနေရင်စိတ်ချမ်းသာတယ်လို့ကိုကြောင့်စိတ်ချမ်းသာသွားတဲ့ပတ်ဝန်းကျင်ရဲ့မေတ္တာတုံ့ပြန်မှုကိုလည်းရတဲ့အတွက်ငြိမ်းအေးသောဘဝပိုင်ရှင်ဖြစ်ရပါတယ်လို့ဆရာတော်ကပညာပေးဆုံးမထားပါတယ်။မြမပလက်ဖောင်းရဲ့ body link ပရိသတ်တွေလည်းငြိမ်းအေးသောဘဝပိုင်ရှင်များဖြစ်နိုင်ကြပါစေလို့ body link ဝိုင်းတော်သားများကဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်။